ရန်ကုန်နဲ့မန္တလေးမြို့တွေမှာ73စီတွေကိုစီဆိုင်နေမှာတန်းစီဆောင်ဆိုင်ဝယ်ယူရတာတွေနဲ့အကန့်အသတ်နဲ့ဝယ်ယူရတာတွေကရှိနေသေးပဲဖြစ်တယ်လို့မောင်ကိုဈေးကွက်တွေလည်းရှိနေသေးပဲဖြစ်ပါတယ်။မြက်သစင်သတင်းပေးပို့ထားတာပါရှင်။ရန်ကုန်မြို့နယ်တခြားမြို့ကြီးတွေမှာ73စီတွေကိုစီဆိုင်တွေမှာတန်းစီဆောင်ဆိုင်ဝယ်ယူရတာနဲ့အကန့်အသတ်နဲ့ဝယ်ယူရတာတွေရှိနေသေးပဲဖြစ်ပါတယ်။ရန်ကုန်မြို့ပေါ်မှာတော့73စီဓာတ်စီ92တလီတာကို3060ကျပ်ပေါက်ဆေးရှိနေပါတယ်။ရန်ကုန်ကတက္ကစီမောင်းသူတယောက်ကတော့73စီတွေဟာ3200အထိတက်သွားခဲ့ပြီးအခုလက်တလော3060ကိုပြန်လည်ရောက်ရှိခဲ့တာလို့ဆိုပါတယ်။တက္ကစီဒီမော်ရောဒီကောရောစီရောတန်းစီရောမဟုတ်တော့ကြည့်ရလဲဆိုစီဆိုင်ရရရဆိုင်ရရရရရဆိုင်ရမရရအချုံးဆိုင်ပြီးဆိုရင်တော့ဝင်ရအောင်အချိုးဆိုင်နေဆိုရင်92ရတယ်ပရီးမီယာလိဂ်လည်းရတယ်ပေါ့အချိုးဆိုင်နေဆိုရင်95ရတယ်ဒီစရရတယ်အဲ့ဒီတော့ဒီလိုမျိုးလုံးဝဆိုင်နေဆိုတာရှားပါတယ်ပေါ့အဲ့ဒီတော့ဆောင်ကြည့်ရလဲ92တမျိုးလည်းရတယ်ဆောင်ကြည့်ရလဲဒီစရမျိုးလည်းရတယ်အတော့ဖိုင်ဒီမှာဖာရီယာကိုဘုံတောင်းစီနေရတာစီရီအလွဲတကူရနေခဲ့တဲ့ကာလတွေတုန်းကတရက်ကိုစီ2000ဘူးလောက်ထည့်ထားရင်အဆင်ပြေပေမဲ့အခုတော့တရက်ကို3000-4000ဘူးလောက်ထည့်နေရတယ်လို့လဲဆိုပါရယ်မန္တလေးမြို့မှာလည်း73စီတွေကိုတန်းစီဆောင်ဆိုင်ဝယ်ယူရတယ်လို့အကန့်အသတ်နဲ့ဝယ်ယူနေရတာဖြစ်ပါတယ်မန္တလေးမြို့မှာ၄မြို့နဲ့၅မြို့ရှိရပေါ့နော်အဲ၄မြို့နဲ့၅မြို့ထဲမှာတန်းစီရှိရင်ကတန်းရနေသားမှာအချိန်ပေးရတာနှစ်နိုင်သုံးနိုင်လောက်ပေးရတယ်တန်းဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ရောင်းနေစီရတော့ပုံမှန်စီနဲ့ရောင်းနေအဲ့ဒီပုံမှန်စီမဟုတ်ပဲနဲ့ဈာနေရမှာတက်တက်နေစီလို့ရှိရင်တကွာတောင်20လောက်ပို့တယ်နေရာလေးရှိရဲ့မန္တလေးမြို့ပေါ်ကစီဆိုင်တွေမှာတန်းစီဝယ်ယူရင်အချိန်2နာရီ3နာရီကြာလောက်စောင့်ဆိုင်နေရပြီးလိုတလောက်လည်းဝယ်ယူလို့မရတယ်လို့မြို့ပြင်ကမှောက်ခိုဈေးကွက်မှာတွားထည့်ရင်တော့ချက်ချင်းရပေမဲ့စီတလီတာကို20ကျပ်30ကျပ်လောက်ပို့ပေးရတဲ့အခြေအနေတွေရှိတယ်လို့လည်းသိရပါဗျ။နိုင်ငံတဝန်းမှာပြီးခဲ့တဲ့ဩဂုတ်လက73စီပြက်လက်မှုနဲ့ကြုံတွေ့ခဲ့ရပြီးအချိန်ကြာမြင့်စွာတန်းစီဝယ်ရတာလိုသလောက်ဝယ်ယူမရတာနဲ့ဈေးနှုန်းမြင့်တက်တာတွေကြောင့်ရင်းလိုက်များစုဟာကားစီရေလျှော့ပြေးဆွဲခဲ့ရပါဗျ။ကျမမြတ်သစင်ပါရှင်။